မင်္ဂလာပါရှင်။မြောက်ပိုင်းမဟာမိတ်တပ်ဖွဲ့ FPNCC ကတရုတ်အစိုးရရဲ့ပြည်ပခန့်ချုပ်ငြိမ်ရေးဂျောင်းဝင်ဆောင်ရွက်မှုကိုကြိုဆိုတယ်လို့ပြောဆိုလိုက်ပါရယ်။နေရပြန်ကချင်စပေးရှောင်းတွေကျန်းမာရေးဆောင်ရှောက်မှုအတွက်အခက်အခဲဖြစ်နေပါရယ်။ကချင်ပြည်နယ်မှာရွှေတူးဖော်မှုတွေကြောင့်အေယဝတီမြစ်လေအထိတဲတောင်ထုံးတဲ့အခြေအနေဖြစ်နေပြီလို့ဆိုပါရယ်။ပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီ FPNCC ကတရုတ်အစိုးရနဲ့လက်တွဲပြီးကဏ္ဍအသီးသီးမှာပူးပေါင်းဆောင်ရွက်တွားမယ်လို့အခုလ15ရက်နေ့နဲ့16ရက်နေ့ကကျင်းပပြုလုပ်ခဲ့တဲ့ FPNCC ရဲ့လုပ်ငန်းစဉ်အစည်းအဝေးအပြီးထုတ်ပြန်ပြောဆိုလိုက်ပါတယ်။ FPNCC ကကိုဗစ်ကပ်ရောဂါကာလအတောအတွင်းအခက်အခဲတွေကိုရင်ဆိုင်ကျော်ဖြတ်နိုင်အောင်ကျော်လွှားနိုင်အောင်နှောင်ကြိုးမဲ့အကူအညီတွေပေးခဲ့တဲ့တရုတ်အစိုးရကိုအထူးကျေးဇူးတင်တယ်လို့ဆိုပါတယ်။ကိုဗစ်ကပ်ရောဂါကာလအလိုမှာလဲ FPNCC ကတရုတ်အစိုးရနဲ့ဆက်လက်လက်တွဲပြီးနေဆက်ဒေတာတည်ငြိမ်ရေးကိုတိုးမြှင့်ဆောင်ရွက်ရင်းကျန်းမာရေးလူမှုရေးနဲ့လူဝေမှုကုန်တွယ်ကူတန်းတွာလာရေးအပိုင်းအပြင်အခြားကဏ္ဍအတိအထိမှာလဲပူးပေါင်းလှုပ်ဆောင်တွားမှာဖြစ်တယ်လို့မက်စလ16ရက်နေ့အစည်းအဝေးအပြီးမှာထုတ်ပြန်ထားပါတယ်။ FPNCC ရဲ့ထုတ်ပြန်ချက်ထဲမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ပြည်တွင်းပြည်ပခန့်တွေကိုပြည်လဲချုပ်ငြိမ်းတွားရေးအတွက်တရုတ်ပြည်တွင်းတမရနိုင်ငံရဲ့ဂျောင်းဝယ်ဆောင်ရွက်မှုအပေါ်ကြိုဆိုထောက်ခံတယ်လို့လဲဆိုပါတယ်။ဒါအပြင်မြန်မာပြည်တွင်းရေးနဲ့ပတ်သက်ပြီးနေဆက်ဒေတာရှိလူနည်းစုတိုင်းရင်းသားလူမျိုးတွေအနေနဲ့ဗမာပြည်မနဲ့အလုံးစုံငြိမ်းချမ်းရေးတည်ဆောက်ပြီးဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတရက်ကိုတည်ထောင်ကြရမယ်လို့ယူဆကြောင်းနဲ့ဒီယူဆချက်တွေကိုအကောင့်ထဲပို့ဖို့နှီးမျိုးစုံရှိပေမဲ့နောက်ဆုံးမှာလူနည်းစုတိုင်းရင်းသားတွေရဲ့အင်အားနဲ့အစွမ်းအစတွေကိုဒါအားကိုးရမှာဖြစ်တယ်လို့ FPNCC ကဆိုပါတယ်ပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီ FPNCC အဖွဲ့မှာတော့ကချင်လွတ်လပ်ရေးအဖွဲ့ KIO ရှမ်းပြည်တိုးတက်ရေးပါတီ SSPP မြန်မာနိုင်ငံအမန်တရားနှင့်မျှတမှုအမျိုးသားပါတီ MNDAA ရခိုင်အမျိုးသားအဖွဲ့ချုပ် ULA ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSRF ငြိမ်းချမ်းရေးဆွေးနွေးရေးနှင့်အမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် NDAA နဲ့ဝါဘီတွေးစည်းညီညွတ်ရေးပါတီ UWSP တို့ပါဝင်တာဖြစ်ပါတယ်။မူလနေရရင်ဖြစ်တဲ့ဝိုင်းမော်မြို့နယ်ဂါရန်ကျေးရွာမှာပြင်လည်နေထိုင်နေကြတဲ့ကချင်စစ်ပေးရှောင်တွေကကျေးရွာအတွင်းစီးဝင်စီးခံမရှိတဲ့အတွက်အရေးပေါ်ဖျားနာလာရင်ချက်ချင်းကျန်းမာရေးဆောင်ရှောက်မှုတွေအလွယ်တကူမရမှာကိုစိုးရိမ်နေကြပါတယ်။ဂါရန်ရဲ့ကျေးရွာအတွင်းနေရပြင်လည်နေထိုင်ကြတာအခုဆိုရင်နှစ်နှစ်နီးပါးရှိပြီဖြစ်ပြီးလက်ရှိအချိန်ထိစေရုံစေခန်းမရှိသေးဘူးလို့နေရပြန်စစ်ပေးရှောင်တွေကပြောပါရယ်ဒေတာအတွင်းအစိတ်ရှိတဲ့တက်တော်ဝါတွေကြိုက်ခံရတာငပြားနဲ့တခြားအသက်အန္တရာယ်ရှိနေတဲ့ယောဂါတွေဖြစ်ပွားလာရင်အရေးပေါ်စေကူတောက်မှုအချိန်မီမရရှိမှာကိုလည်းစိုးရိမ်တယ်လို့နေရပြန်စစ်ပေးရှောင်အမျိုးသမီးတစ်ယောက်ကပြောပါရယ်ကာရရရွာမှာစီးဟုံစီးခန့်မရှိတဲ့အတွက်ဖျားနာလာခြင်းပဲဖြစ်ဖြစ်လိုအပ်တဲ့ကျမရေးတွေအတွက်ရွာကနေမော်တော်ကားဆိုင်ကနေနှစ်နာရီနီးပါးလောက်သွားရတဲ့ဝိုင်းမော်မြို့ကစီးဟုံစီးခန့်တွေမှာစေကူတမှုခံယူရတာလို့ဆိုပါတယ်။ညအချိန်မတော်အရေးပေါ်စေကူတမှုလိုအပ်လို့ဝိုင်းမော်မြို့ကိုတွားဖို့ဆိုတာမျိုးကတော့လမ်းတစ်လျှောက်မှာရှိတဲ့စစ်ကောင်စီတပ်ရဲ့စစ်ဆေးမှုတွေတင်းကျပ်ထားတာကြောင့်အရေးပေါ်စေကူတမှုတွားဖို့ခက်ခဲတယ်လို့ဆိုကြပါတယ်။ကရင်ဂျီဟာတာတွေကတော့အရင်2010ခုနှစ်အစောပိုင်းကာလတိုက်ပွဲတွေမဖြစ်ပွားခင်အချိန်ကာလမျိုးဂျမရေးဆိုင်ရာကျေးလက်ဆေးပေးစည်းကမ်းတစ်ခုအမြန်ဆုံးထားပေးဖို့နဲ့ဂျမရေးဝန်ထမ်းတွေချပေးဖို့ညှောလင့်နေကြပါတယ်ကားရန်စစ်ပေးရှောင်တွေဟာ2021နဲ့2023ခုနှစ်တို့မှာနေရက်ကိုပြောင်းနေကြတာဖြစ်ပြီးအခုဆိုရင်လူဦးရေ1400နီးပါးနေထိုင်နေပြီဖြစ်ပါတယ်ရှမ်းကင်နီနယ်ဆက်ဖက်ခုံမြို့နယ်ကတိုက်ပွဲအတွင်းအရာရှိစစ်ကောင်စီ3ဦးအပါအဝင်19ဦးတေဆုံးပြီးစစ်တုံးပွန်း6ဦးဖမ်းဆီးရမိတယ်လို့ PDF ကပြောပါရယ်ဖက်ခုံမြို့နယ်ကုရင်ကျေးရွာအုပ်စုတောင်ကြားမှာပြည်ထုကကွယ်ရေးပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့ကြားမက်စလ17ရက်နေ့ကစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ခမာယာ69နဲ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဖက်ခုံ PDF တပ်ရင်းနဲ့တာဝန်ရှိသူကပြောပါရယ်6နိုင်ကြောကြဖြစ်ပွားတဲ့အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီဘက်ကအထင်အားပြီးပြောင်းဆုတ်သွားခဲ့ရတယ်လို့မက်စလ14ရက်နေ့မှာထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါဗျ။တ
တိုက်ပွဲဖြစ်ပွားပြီးတဲ့နောက်မတ်လ12ရက်နေ့မှာနေမြေရှင်းလင်းရေးဆောင်ရွက်ရမှာအရာရှိအပါအဝင်စစ်ကောင်စီတပ်သားအလောင်း19လောင်းနဲ့လက်နက်ခဲရဲ့အများအပြားကိုတင်စီရမိခဲ့တယ်လို့ဆိုပါရယ်ဒါအပြင်မတ်လ12ရက်နေ့မှာလည်းတိုက်ပွဲထပ်မံဖြစ်ပွားခဲ့ပြီးဖေခုံး PDF ကရေးပေါ်တအူကြာဆုံးခဲ့တယ်လို့သိရပါရယ်ရှမ်းကယင်းနယ်စပ်မှာစစ်ကောင်စီဘက်ကစစ်ကြောင်း၃ကြောင်းနဲ့ထိုးစစ်ဆင်နေတယ်လို့သိရပါတယ်။လက်ရှိကင်းနီပြည်နေရအနှံ့ပြားနဲ့ရှမ်းပြည်နယ်တောင်ပိုင်းမှာပြည်သူ့ကာကွယ်ရေးတပ်ပေါင်းစုတွေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲပြင်းထန်နေတာဖြစ်ပါတယ်။ဒီသတင်းကိုကနယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ရခိုင်မှာစစ်ကောင်စီတပ်နဲ့အေအေတို့နှစ်ဖက်အပစ်ခတ်ရစဲထားပေမဲ့လည်းစစ်ကောင်စီကကုန်းလန်းရေလန်းတွေကစစ်စရေးဂိတ်တချို့မှာငွေကြေးကောက်ခံမှုတွေရှိနေတဲ့အတွက်ခီးတွားပီတူတွေအခက်အခဲဖြစ်နေကြပါတယ်။ရခိုင်ပြည်ထဲမှာရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့အပြစ်ခတ်ရက်စဲလိုက်တာ3လလောက်ကြာမြင့်နေပြီဖြစ်ပါတယ်။အမ်းမြို့နယ်ထဲကကံမြင့်ကံစစ်စရေးဂိတ်နဲ့ဘဲပဒုံစစ်စရေးဂိတ်စစ်တွင်မြို့နယ်ထဲကအမြင့်ကျွန်းရေချောင်းစစ်စရေးဂိတ်တွေမှာငွေကြေးကောက်ခံမှုအတော်လေးကိုစိုးဝါနေတယ်လို့ခီးတွားပီတူတယောက်ကပြောပါတယ်စစ်တွင်မြို့ကမင်းချောင်းတံတားအနီးနဲ့အမြင့်ကျွန်းရဲစခန်းအနီးတွေမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလုံခြုံရေးအကြောင်းပြပြီးရေလန်းသွားနေတဲ့စစ်လေတွေကိုရက်တန့်ခေါ်ယူပြီးစစ်လေပိုင်ရှင်တွေစီကငွေကြေးကောက်ခံတာတွေလုပ်နေတယ်လို့လည်းစစ်လေသမားတယောက်ကပြောပါတယ်ရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့အပြစ်ရက်ထားပေမဲ့လည်းစစ်ကောင်စီတပ်ဟာရခိုင်ပြည်နယ်ထဲကမြို့နယ်အနက်မှာရှိတဲ့ကုန်းစီတဲယူတင်ဖို့တဲ့လမ်းကြောင်းတွေမှာတင်းကျပ်တဲ့စစ်ဆွေးမှုတွေရှိနေစေဖြစ်ပြီးစေဝါနဲ့တခြားကန့်သက်ကုန်းတွေကိုလည်းတားမြစ်ပိတ်ပင်မှုတွေရှိနေစေဖြစ်ပါတယ်။ဒီတဲ့င်းကိုနရင်ကြတာတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။KM မြို့သား CEO KNU တမတုံးနဲ့မြေညောင်လေးပင်ခရံရွှေကျင်မြို့နယ်ထဲမှာတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေတဲ့အတွက်လူဦးရေ 9,000 လောက်ထွက်ပြေးသိမ်းရှောင်နေရတယ်လို့ဒေသခံတွေကပြောပါတယ်။ဒီအကြောင်းကိုအကိုက်ကတင်ဆက်ပေးထားပါတယ်။ရွှေကျင်မြို့နယ်ချင်းမှာမတ်လဒုတိယအပတ်ကစတင်ပြီးတိုက်ပွဲတွေဖြစ်ပွားနေတာဒီနေ့အချိန်ထိဖြစ်ပြီးတိုက်ပွဲတွေကြောင်းထွက်ပြေးသိမ်းရှောင်နေရတဲ့ဒေသခံ 9,000 လောက်ရှိနိုင်တယ်လို့ညောင်လေးပင်ခရိုင်ကရင်လူမှုရေးရာဖွဲ့တာဝန်ရှိသူစောအေးစတားကပြောပါရယ်ကျွန်တော်ဒီမနက်ကတက်ပွဲသားကြားနေရတော့ပဲလက်နေသားတွေလည်းကြားနေရတော့ဗောနော်ကျွန်တော်တို့ကဗောနော်တက်ပွဲဖြစ်ရတာလက်ရှိလောဆယ်တော့ယူရဖြစ်နေတာတော့ဒီဂျားထဲမှာသဘောတာလားရှိပါရဲ့ကြာဟိုက9ရက်တပတ်ဝန်းကျင်9ရက်တလားလောက်ရှိပါရဲ့ဗောနော်ဒီဂျားထဲမှာပြင်တာဗောနော်စစ်ကောင်စီတပ်နဲ့ KNU လက်အောက်ခံကရင်ကာကွယ်ရေးတပ်တို့အကြားတိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့ကရင်လူမှုရေးရာအဖွဲ့ကပြောပါရယ်အဲ့ဒီတိုက်ပွဲတွေကြောင့်ဒေသခံတွေဟာစစ်ဘေးလွတ်နိုင်မယ့်နေရာဒေသတွေဘက်ကိုထွက်ပြေးသိမ်းရှောင်နေရတယ်လို့ဆိုအေးစတာကဆက်ပြောပါရယ်ဒီမလားဆိုရယ်အေဂျီဘော3ကျော်ရှိတယ်ဗျာဒီမှာ3000ကျော်ရှိတဲ့ဆိုရင်လူပဲဖြစ်ဖြစ်ဟိုကျွန်တော်တို့ကလည်းထွက်ပြေးတိချောင်သွားတယ်ဆိုရင်အဲ့ဒီအိပလာရွာကိုပဲရွာမှာပြည့်နေဆိုရင်လူဦးရေဆိုရင်ဦးဟိုကြားမပါဘူးနော်စုပေါင်းဆိုအားလုံးလူပေါင်း2000ကျော်ရှိတယ်ဗျာနောက်တစ်ခုကျတော့ချောင်ကျိုးဆိုရင်ပြည်ပေါင်း80ရှိတယ်ဗျာအဲ့ဒါတရွာလို့ထွက်ပြေးတိချောင်သွားပြီးဆိုရင်ကျွန်တော်တို့လူပဲဖြစ်ဖြစ်အဲ့ဒါဆိုရင်လူဦးရေ1000ကျော်ရှိပါလိမ့်ကြာအားလုံးစုပေါင်းဆိုလူပေါင်း4000ကျော် 5000 ဝန်းကျင်ရှိပါလိမ့်ကြာအင်းမလာချောင်းကျိုးပစွန်အိုင်လက်ကောက်ဝပြင်းရေမိုးခိုအင်းကြိုက်အင်းဘွားဝိုင်းကျွန်းဖူးပိုက်ဆန်ရွှေခဲဆုညောင်အိုင်အဆရှိတဲ့ရွာ12ရွာကဒေသခံတွေထွက်ပြေးသိမ်းရှောင်နေရတာဖြစ်တယ်လို့အမိမဖော်လူတဲ့ဒေသခံအမျိုးသားတယောက်ကပြောပါတယ်အခုတချို့ရောနေစားရရှိကြပဲနဲ့ပတ်ပြီးတော့ဟိုပြေးကြကြတာပေါ့နော်အတိရှိတဲ့နေရာလေးခေါင်းကျောင်းတို့ကတော့ဟိုတချို့ဆွေမျိုးရှိတဲ့နေရာလေးလိုက်ပြီးတော့နေကြတာပေါ့လေအဲ့လိုပဲပြီးရတယ်ဆက်နေရလားကြီးလူကြီးတော့ထောင်ကျော်ပါပဲတဲ့နည်းအဲ့ဒီထောင်ကျော်ဆိုလူကြီးတော့3-4ယောက်တော့အတားလေးပဲဒေရခန်ကြီးကရွှေချင်းမြို့နဲ့မတ်ဘီကျေးရွာဦးစုအရာကြီးကျေးရွာကကြောင်မိုဖျားဖက်ကိုထပ်ပြေးသိမ်းရှောင်နေကြရတဲ့သူတွေရှိတယ်လို့စစ်ပေးလူရတခြားကျေးရွာတွေဘက်ကိုထပ်ပြေးသိမ်းရှောင်ကြတဲ့သူတွေလည်းရှိတယ်လို့ဆိုပါတယ်မြန်မာနိုင်ငံရှိမြစ်ချောင်းတွေပေါ်မှာတည်ဆောက်မဲ့အကြီးစားရေအားလျှပ်စစ်စီမံကိန်းတွေအပြင်ဆက်ရံတရားကြီးတွေနဲ့ရွှေတူးဖော်မှုတွေကမြေဝန်ဒေတာရှိတဘာဝပတ်ဝန်းကျင်နဲ့ပီတူတွေအတွက်စူးကျူးတွေရှိနေတယ်လို့အပီပီဆိုင်ရာမြစ်ချောင်းများနေမှာမြစ်ချောင်းများလေ့လာစောင့်ကြည့်သူတွေကဆိုပါတယ်လက်ရှိကချင်ပြည်နယ်ထဲမှာလည်းအေယာဝတီမြစ်လေအထိရွှေတူးဖော်မှုတွေကြောင့်မြစ်လေမှာတဲတောင်တွေထိုးတဲ့အခြေအနေတွေဖြစ်နေတယ်လို့ဒေတာခန့်တွေကပြောပါတယ်
เอาวันนี้เนี่ยปะว่าเนี่ยส่งเนี่ยนี่ทุกวันมาช่วยดูพ่อมือเจ้าเอาวันนี้เนี่ยเท่ากับแต่ตอนเปลี่ยนเอริยาปมมือเจ็บเนี่ยลาบีเยลันเจ้าเปลี่ยนเลยมือเรื่อยๆไปลูกที่ได้ด้วยกันก็เช่นปีตุเดียวกับเปลี่ยวไปเลยผมก็คิดว่ากูรู้ตอนไม่ยามดูลูกคิดเองยี่การเลยเอาวันนี้ยี่การเลยเอลูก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 ยี่การเลยเอล
မြစ်ဆုံအထက်အမေရိကချောင်းနေရာတွေမှာလုပ်ငန်းရှင်တွေကစက်ကြီးတွေနဲ့နှင်းညမပြတ်ရွှေတူးဖော်ရတွေကိုလှုံ့ဆော်နေကြတယ်လို့မြစ်ကြီးနာမြို့ခံတွေကပြောပါတယ်စစ်တပ်ကအာဏာမသိမ်းခင်အချိန်မှာအေယာဝတီမြစ်ရိုးတလျှောက်ရွှေတူးဖော်မှုတွေရှိခဲ့ပေမဲ့လည်းအခုလောက်မဆိုးရွားခဲ့ဘူးလို့ဒေသခံတွေကပြောပါတယ်2021ခုနှစ်အာဏာသိမ်းမှုနောက်ပိုင်းမှာစက်ရံတရားကြီးတွေနဲ့တရားမဝင်ရွှေတူးဖော်မှုကပုံမှုများပြားလာပြီးဘူတာအုံဆွန်ဘရာဘောအစရှိတဲ့ဒေသတွေအထိရွှေတူးဖော်နေကြတယ်လို့ပြောပါတယ်အခုဒီ2021နောက်ပိုင်းဒီအာဏာသိမ်းကြီးရဲ့နောက်ပိုင်းကျတော့အဲ့လိုမဟုတ်တော့ဘူးတိုက်တယ်လို့လုပ်နေကြတယ်ကမ္မတီရောကုန်းရောမြေပြညီရောမြချောင်းအင်းအိုင်တခုမှစံတော့ဘူးအူမကချူချူလာတယ်အဲ့ဒီဘာပူမချူလာလေဆိုရင်တော့ဒီရံပြားကြီးနဲ့ချူလာအူချူလာတယ်မိစုံရဲ့မိစုံရဲ့အထက်နားမှာကျွန်တော်ရှိသေးတာအိန္ဒိယစစ်ကိုချူလာအိန္ဒိယစစ်အိန္ဒိယစစ်ကိုချူလဲဆိုတာသူကဘက်ခေါ်ရင်းနဲ့စစ်ရံပြားဆိုရင်ကျွန်တော်တော့မမြင်ဘူးဘူးနော်အရန်ကြီးမားတဲ့ခက်ကြီးနဲ့ရံပြားရင်းနဲ့အဲ့လိုမျိုးနေနေတယ်ရွှေတူးဖော်မှုတွေကြောင့်အေယာဝတီမြစ်ရေခန်းချောက်လာနေတဲ့အပြင်ရေအယောင်ပါပြောင်းလာတဲ့အတွက်မြစ်ကိုအမိပြုပြီးရှာဖွေစားတောက်နေကြတဲ့ဒေသခံတွေအတွက်အခက်အခဲကိုပိုဖြစ်စေတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့2020ခုနှစ်အရှိပိုင်းမှာ P2 တွေအနေနဲ့အေယာဝတီမြစ်ထဲငါးရှာကြတဲ့အပြင်မြစ်ကန်ဘေးမှာလည်းစိုက်ပျိုးရေးလုပ်ငန်းတွေကိုလုပ်ကင်ကြသလိုမြစ်ဆောင်အထက်ကဒေသခံတွေကတောက်သုံးရည်အဖြစ်အသုံးပြုခဲ့ကြပေမဲ့လည်းအခုခါမှာအလွန်ကျွံရွှေတူးဖော်မှုတွေကြောင့်မြေရည်ခန်းချောင်းမှုနဲ့ရေအယောင်ပြောင်းလဲလာလို့မြေရည်ကအသုံးပြုလို့တောင်မရတော့ဘူးလို့ပြောပါရယ်2021ခုနှစ်နောက်ပိုင်းမှာတရားမဝင်ရွှေတူးဖော်မှုတွေပုံမှန်များပြားလာပြီးရွှေတူးဖော်သူတွေအများစုကလည်းစစ်ကောင်စီလက်အောက်ခံဌာနဆိုင်ရာရဲ့ခွင့်ပြုချက်ကိုရယူလုံဆောင်နေသလိုတချို့ကဒေသတွင်းရှိအာဏာရှိသူတွေရဲ့ခွင့်ပြုချက်တွေရယူပြီးလုံဆောင်နေတယ်လို့ပြောပါရယ်အဲ့ဒီထဲမှာကချင်လူမျိုးလုပ်ငန်းရှင်တွေကလည်းအဓိကပါဝင်ပတ်တက်နေတယ်လို့ဒေသခံတွေကဆိုပါတယ်အစစ်စင်ကိုကြွ့ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချက်မြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြွ့ရှုကြဖို့တိုက်တွန်းရင်ဒီအပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်